ုံးတစ်ပင်လုံးအသုံးချနည်းဒီနေ့ဖော်ပြပေးမယ့်အကြောင်းအရာကတော့ပရိသတ်တွေနဲ့ရင်းနှီးပြီးသားအုံးမင်အကြောင်းပဲဖြစ်ပါတယ်အုံးမင်နဲ့ပတ်သက်ပြီးပရိသတ်တွေတည်ထားပြီးသားအကြောင်းအရာတွေရောမသိသေးတဲ့အချက်တွေကိုပါကျွန်တော်ကပြည့်ပြည့်စုံစုံတင်ပြပေးသွားမှာဖြစ်ပါတယ်ကဘာပေါ်မှာပေါက်နေကြတဲ့အပင်မျိုးစားအမျိုးမျိုးတွေမှာလူသားတွေအတွက်အသုံးပြုနိုင်စရာပစ္စည်းမျိုးမျိုးရနိုင်တဲ့အပင်ကိုညွှန်ပြပါဆိုရင်အုံးမင်ကိုပဲလက်ညှိုးထိုးပြရမှာပါအုံးမင်တပင်လုံးမှာဘယ်အစိတ်ပိုင်းကိုပဲကြည့်ကြည့်အသုံးမဝင်တဲ့အစိတ်ပိုင်းဆိုတာမရှိတော့ပါပဲအုံးမင်ရဲ့သမိုင်းအစနဲ့စတင်မိတ်ဆက်ပေးပါမယ်ခင်ဗျာအုံးမင်ဟာအိန္ဒိယသမုဒ္ဒရာနဲ့ပစိဖိတ်သမုဒ္ဒရာအတွင်းရှိကျွန်းစုများမှာမူလအစစတင်ပေါက်ရောက်ခဲ့တယ်လို့သုတေသီများကဆိုပါတယ်အချို့ကတော့မလာယုကျွန်းစွယ်မှာစတင်ဖြစ်ထွန်းပေါက်ရောက်ခဲ့တယ်လို့လည်းဆိုကြပါတယ်ဒါပေမဲ့အုံးမင်နဲ့မျိုးတူအပင်များကိုသုတေသနပြုချက်တွေအရတောင်အမေရိကတိုက်မှာစတင်ပေါက်ရောက်တယ်လို့တည်ပြုထားကြပါတယ်အုံးမင်ဟာကမ္ဘာနိုင်ငံဒေတာအနှံ့ပြားမှာပေါက်နိုင်တဲ့အပင်မျိုးဖြစ်ပေမဲ့အပူပိုင်းဒေတာနဲ့ပင်လယ်ကမ်းရိုးတန်းမြစ်ချောင်းကမ်းမတွေမှာပုံမဖြစ်ထွန်းတဲ့အပင်တစ်မျိုးပါ။အုံးမင်ရဲ့တက်တန်းကတော့နှစ်ပေါင်း80ကနေ80အထိရှည်ပြီးတစ်နှစ်မှာမျက်မျက်အပြည့်အသီးရေ50ကနေ60အထိတီးလေရှိတယ်လို့တချို့မျိုးကောင်းတဲ့အုံးမျိုးဆိုရင်အသီးတရာကနေ150လောက်တိတီးတတ်ပါလေ။ပါဠိဘာသာရနာရီကေယောလို့ခေါ်ပြီးအင်္ဂလိပ်ဘာသာရကိုကိုနတ်လို့အမည်ရတယ်လို့ scientific name ရကိုကော့စ်လူစီဖီယာလို့အမည်ရတဲ့အုံးမင်ဟာကျွန်တော်တို့လူသားတွေအတွက်တော်လေးကိုအကျိုးပြုပြီးအထောက်ပံ့ပေးတဲ့အပင်တစ်မျိုးဖြစ်ပါတယ်။အုံးမင်ရဲ့အစိတ်အပိုင်းမျိုးမျိုးဘလောက်အသုံးဝင်တယ်လဲဆိုရင်အုံးမင်တပင်လုံးကိုမဆိုးထားနဲ့။အုံးဒီတစ်လုံးနဲ့ရဲ့အသုံးဝင်ပုံကိုရှင်းမြတ်မှစာဆိုတော့ရကန်ဥတုကရကန်ဆက်ဆိုခဲ့ပူပါတယ်။ဥတုရဲ့ရကန်အရဆိုရင်ရှစ်ခေတ်ကတော့အုံးဒီတစ်လုံးအသုံးဝင်ခဲ့ရင်စက်မှုလက်မှုထွန်းကားလာတဲ့ဒီနေ့ခေတ်မှာအုံးဟာဘလောက်အထိအသုံးဝင်မလဲဆိုတာသာစဉ်းစားကြည့်ပါတော့ခင်ဗျာ။အုံးဒီရဲ့အပေါ်ကုံကိုအုံးစံပြုတ်လုပြီးအုံးစံကျိုးခြေတုပ်ဖုံကောသောမှုရထိုင်ပုံစတဲ့သုံးဆောင်မျိုးမျိုးကိုပြုတ်လုံသုံးဆွဲနိုင်တယ်လို့အုံးမုတ်ကုံအုံးမုတ်ခွက်ကိုလည်းကျဲသည့်ပတိစိတ်ပတိစတာတွေပြုတ်လုံလို့ရပါတယ်။အုံးစံဘက်ကိုပကံဆေးအိုးတိုက်ရမှာလဲသုံးနိုင်ရုံတွေမကဆောင်းနှင်းဆိုရင်အုံးကုံတွေကိုမြှို့ပြီးလွေတက်ယူချင်းချင်းပြဲစေချင်းတို့အတွက်မိကိုတိုက်ချင်းတို့ကိုလည်းအသုံးပြုနိုင်ပါသေးတယ်။နောက်ပြီးအုံးဒီချစ်ပြီးသားအုံးမုတ်ခွက်ကလည်းပြည့်စရာမဟုတ်ပါဘူး။ချေတော်ရွာဝင်တစ်ပင်တွေအောက်မှာတွေ့ရတတ်တဲ့ရေချမ်းအိုးတွေမှာအုံးမုတ်ခွက်ကိုတစ်သားခိုင်းတက်ပြီးထားကြတယ်လို့ဒီဘုံကြောင့်ပါလေအကန်ဆေးတဲ့ပွဲပြကွက်ဖြစ်လေတုံးကြပါလေဒီထပ်ပို့ပြီးတုံးနိုင်တာလည်းရှိပါသေးတယ်ခင်ဗျာလူကြီးတွေအကြောတက်ညောင်းညာပါကအုံးမုတ်ခွက်နင်းရင်တက်တာပြောက်ကင်းနေဆိုပြီးအုံးမုတ်ခွက်နင်းကြတာကိုလည်းမြင်ဘူးကြပါလေကျွန်တော်တို့ငယ်စဉ်ကအေစီဒန်းခေါ်တိပူဒန်းဆိုတဲ့ကစားနည်းတစ်မျိုးကိုကစားကြရမှာလေအုံးမုတ်ခွက်တွေကမပါမဖြစ်ပါပဲတစ်ဖက်အသင်းကဘောလုံးနဲ့ပြစ်တာကိုရှောင်ပြီးအေစီကြတဲ့အခါအုံးမုတ်ခွက်တွေကိုမလဲမပြူအောင်အထက်ထက်စီပြီးအေစီဒန်းကစားလေးရှိကြပါလေအုံးဒီရဲ့အတွင်သားအုံးဒီဇံကိုဆိုရင်မုတ်ပဲတည်စားမျိုးမျိုးပြုတ်လုံစားသုံးနိုင်ပြီးအုံးဒီကိုစီကျိတ်ပြီးတော့လဲခေါင်းလိန်အုံးစီဟိချက်စီဆက်ပြချက်တဲ့အစီတို့အဖြစ်နဲ့အသုံးပြုနိုင်ပါတယ်။အုံးဒီကနေရတဲ့အုံးစီကိုကျွန်တော်တို့မြန်မာလူမျိုးကြားမှမရွေးခေါင်းလိန်စီအဖြစ်ရှစ်နှစ်ပေါင်းများစွာကလေးကစတင်အသုံးပြုခဲ့ကြပါတယ်။၁၉ရာစုကုန်းမောင်ခေတ်ဘိုးတော်ဖះကိုဗရုံမင်းလက်ထက်ကစတင်ပြီးစံကေတာအတွက်တွွတ်တွင်ကြကြအသုံးပြုခဲ့ကြောင်းမှတ်သားခဲ့မှုပါတယ်။ခေါင်းလိန်စီခရန်ဂျဲဟက်ကုတ်တန်လွင်စီစတဲ့ခေတ်ကာလလျောက်ဘလို့အစ်စ်အစ်တွေပဲပေါ်နေပါစေမြမလူမျိုးတွေကတော့အုံးစီကိုဆွဆွဲမြဲမြဲလိမ့်နေကြပါသေးတယ်။နောက်လဲလိမ့်နေကြပါဦးမယ်။ရောအတွင်းကိုဥဖို့လိုက်ရေးတဲ့ဥဒုဘောဇနာတင်ကဟကျန်းအရအုံးဒီအတာဟာအေးတယ်၊ကြေခဲတယ်၊စီးကိုရွှင်စေတယ်၊ဝန်းချုပ်စေတယ်၊ဝါဖြိုးစေတယ်၊အားဖြစ်စေတယ်၊လေနာကိုပူနာတို့ကိုနိုင်နိုင်တယ်၊နှလုံးငြိမ့်အေးစေတယ်လို့ဆိုပါတယ်။အုံးသားနုဟာတဲကြေပြားစီးရောဂါရေငတ်အော့အန်ခြင်းကိုပူခြင်းတို့ကိုအမြန်ပျောက်စေတယ်၊သွေးတဲကြေကြောင့်ဖြစ်တဲ့ရောဂါကိုနိုင်တယ်၊လေကိုနိုင်တယ်စီဝန်ရှင်စီတယ်လို့ဆိုထားပါတယ်။အုံးဒီဟာလူတွေအတွက်အလွန်အကျိုးပြုတဲ့အသီးတစ်မျိုးဖြစ်ပါတယ်။လူခန္ဓာကိုယ်ရဲ့သွေးတွင်းတကြားဓာတ်ကိုထိန်းသိမ်းပေးခြင်း၊ကိုလက်စထရောကိုဆော့ချပေးနိုင်ခြင်းစတဲ့အစွမ်းတွေရှိခြင်း၊ရေဓာတ်ထိန်းသိမ်းပေးခြင်းတွေဖြင့်အရေးပေါ်သွေးရည်ကြီးသွင်းဖို့လိုအပ်နေသူတွေအတွက်အုံးရည်ကိုအစားထိုးသွင်းပြီးကုသနိုင်တယ်လို့တောင်ဆေးသိပ္ပံပညာရှင်တွေကအတည်ပြုပေးထားကြပါတယ်။မြမကြီးလက်ဒေသနဲ့ကလေးတွေအတွက်လည်းအုံးမင်ဟာကစားစရာအဖြစ်အသုံးဝင်နေပြန်ပါတယ်။အနေတော်ပိုင်းဖြတ်ထားတဲ့အုံးလက်ကိုခွာစည်းပြီးမြင်းဖြစ်ကစားကြတဲ့ကစားနည်းအုံးလက်နဲ့လှုပ်ထားတဲ့နွားရုပ်အုံးလက်ရင်ပိုင်းကိုတံတောင်နီးပါးဖြတ်ပြီးနွားနှကောင်ဖြစ်ပြုတ်လုကစားနီးအုံးလက်ကိုဓားပုံစံလှုပ်ပြီးခလေးချင်းချင်းဓားကုတ်တိုက်ခိုက်တဲ့ကစားနီးတွေအသုံးပြုဆော့ကစားကြလေရှိပါတယ်။ဒါအပြင်အုံးလက်ရဲ့အရွက်များနဲ့အုံးလက်မျက်မှန်အုံးလက်နာရီအုံးလက်ကပတ်အုံးလက်အုတ်ထုပ်အုံးလက်မွေးစတဲ့ကစားစရာတွေပြုတ်လုပြီးခလေးတွေကစားကြလေရှိတယ်လို့အုံးဒီအကင်းကျွေတွေကိုတန်ချောင်းတက်ပြီးဂျင်းဖြစ်လဲဆော့ကစားကြပါသေးတယ်။ဒါအပြင်အုံးလက်အုံးရွက်တွေဟာမြမရွရပျော်ပွဲရွှင်ပွဲဖြစ်တဲ့တကြံပွဲတွေမှာဆိုရင်မျိုးရောရွာရောမန္တဆောက်တဲ့နေရာမှာအုံးလက်မန္တတွေဖြစ်တက်လာပပအသုံးပြုနိုင်ပါတယ်။အုံးမင်ရဲ့ပင်စီကလည်းကြေးလက်ပြည်သူတွေဖို့အတော်အသုံးဝင်ပါလေခင်ဗျာ။အိမ်ရှိမှရေမြောင်းရှိတဲ့အိမ်တွေဆိုရင်အုံးမင်ကိုပိုင်းဖြတ်ထားတဲ့အုံးပင်စီကိုတရားထုတ်ပြီးအသုံးပြုနိုင်တယ်လို့အချို့ဆိုလဲထင်းပြပါအသုံးပြုကြတာကိုတွေ့ရမှာပါ။
နောက်တစ်ချက်ကအုံနုပါအုံနုကိုသုံးပြီးချက်တဲ့အုံနှမင်းအုံနုခောက်ဆွဲအုံနုနဲ့ငဆုပ်ပဲပြချက်သားတို့ကိုအုံနုနဲ့ချက်တဲ့ရှံကပေါင်းဟင်းအုံနုနဲ့တညင်းသီးချက်စတဲ့အစားအသောက်တွေကဘယ်လောက်ရသာရှိတယ်လဲဆိုတာစားဖူးသူတိုင်းသိကြပါလေမြမမုတ်ပဲတီအစားတွေမှာဆိုရင်အုံသီးနဲ့ကင်းတဲ့အစားအသောက်တော်ရှားပါလေအုံသားအုံနုအုံရည်တွေကိုအသုံးပြုပြီးမုတ်မြုပ်မြုပ်ကိုပြုလုပ်ကြရပါလေအားလဝါထမင်းကောင်းချင်းတို့မုတ်ဖတ်တို့မုတ်ဘိန်းတော့မုတ်ကြစီဘိန်းမုတ်ခရီးခရာမုတ်လုံးကြီးကျော်မုတ်စန်းကောင်းချင်းပေါင်းကောင်းချင်းရွှေကြီးစနွေမကင်းပေါမုတ်အုံးလို့စန်းရွှေရင်အေးစတဲ့စတဲ့မြမမုတ်မှန်သမျှမှာအုံးဒီအုံးတို့ထဲသုံးစားတော့ကြပါလေထညက်ချက်ရမှာလဲအုံးဒီဖတ်တွင်နဲ့လှုပ်ထားတဲ့အုံးထညက်ကလူကြိုက်များတဲ့အချိုတဲစရာစားစရာတမျိုးဖြစ်ပါလေအုံးဒီတွေရင့်လွန်လာပြီဆိုရင်အထဲမှာတကြီတွဲလို့ခေါ်တဲ့အုံးစုဖြစ်လာကြပါလေအုံးစုကိုအုံးအုံးနောက်လို့လဲခေါ်ကြပါလေဖြူဖြူပွေးပွေးထွဲ့ထွဲ့အီအီနဲ့အုံးရီဝနေတဲ့အုံးစုံနုနုကိုစားရတာကလည်းချိုးမွေ့မွေ့ဤဆိတ်ဆိတ်လေးတဲ့ရတာတမျိုးရှိပါလေနောက်ထပ်ရေးပါတဲ့အချက်တစ်ချက်ကအုံးမင်းနဲ့မြမလူမျိုးတို့ရဲ့ကိုယ်ကွယ်ယုံကြည်မှုထုံတန်းစင်လာပတ်သက်မှုပါမြမတို့ရဲ့ရိုးရတလေးစင်လာရဖျားပွဲကြောင်းပွဲလူမင်္ဂလာပွဲနတ်ပွဲဆက်ပွဲစတဲ့ပွဲတကာမှာကတော့ပွဲပေးရတဲ့ရိုးရရှိပြီအဲ့ဒီကတော့ပွဲတိုင်းမှာမဖြစ်မနေဆိုသလိုအုံးဒီနဲ့ငပြောပြီးအာဝင်ကြရပါလေကတော့ပွဲမှာတော့အုံးဒီဟာအဓိကအဖြစ်ပွဲလေမှာတင့်တယ်ခံညားစွာပါလိရှိတာသိကြမှာပါအုံဒီပြင်အုံမန်းအုံညွတ်အုံလက်အုံရွက်လည်းပါဝင်ပါပဲကတော့ပွဲအုံဒီကိုကြွက်မြီးလို့ခေါ်တဲ့ညာရန်ပါတဲ့အုံဒီကိုမှအသုံးပြုရပါမယ်ဒီစင်လာဟာရှင်းမြမဘရင်တွေလက်ထက်ကလေးကရှိခဲ့ပေမဲ့ဘာကြောင့်အုံဒီကိုမဖြစ်မနေသုံးရတယ်ဆိုတာစာပေကျမ်းဂန်ထောက်ထားရတော့တွေ့ရပါဘူးဒါပေမဲ့ပါဇက်ရာဇဝင်ပုံမြင်တပုတ်ရတော့တခါကအင်းရှိမင်းသားတစ်ပါးဟာတောကစားထွက်ရင်းမျက်စိလေလမ်းမပြီးရပောင်းများစွာတောထဲမှာအစာရေစာပြက်လက်လို့တဏှာမှာအပြက်လဲကျအိပ်ပျော်သွားခဲ့ပါတယ်ဒီအချိန်မှာငှက်တကောင်ကအရှင်မင်းသားသက်ဆက်နိုင်မှုအတွက်အခုတင်ကောင်းအုံးမိအိတ်နေတဲ့အသီးကိုခွဲပြီးအထဲကရေကိုတောက်ပါအတွင်းသားကိုစားပါအခုကျွန်ုပ်နားနေတဲ့အပင်ကအသီးမဲ့ကိုစားပါလို့ပြောပြီးပြန်တက်သွားတဲ့မင်းသားဟာအိမ်မက်လို့တကယ်လို့လို့နဲ့နိုးလာတော့မှခေါင်းအုံးထားတဲ့အသီးကိုခွဲအရေကိုတောက်အဖက်ကိုစားတယ်လို့ငှက်ပြောသွားတဲ့အပင်ကအသီးမဲ့ကိုခူးစားအားပြေးလာတဲ့အခါမှခရီးဆက်ခဲ့ရင်တိုင်းပြည်ကိုပြန်ရောက်သွားခဲ့ပါတယ်မကြာခင်မှာမင်းဖြစ်ကိုရတော့သူ့အသက်ကိုကယ်ခဲ့တဲ့ခေါင်းအုံးခဲ့ရအသီးနဲ့ငှက်ပြောသွားတဲ့အပင်ကိုပြန်ရှာဖွေမျိုးယူပြီးတိုင်းပြည်မှာစိုက်ပျိုးခဲ့တဲ့ကောင်းအောင်ခဲ့ရသည်ကိုအုံသည်ငှက်ပြောတဲ့အပင်ကအသည်ကိုငပြောသည်လို့အမည်ပေးခဲ့တယ်လို့အဲ့ဒီဘရင်လက်ထက်ကစလို့ကတော့ဘွဲမှာအုံသည်နဲ့ငပြောသည်ကိုအမုံအမြတ်ထားပြီးအသုံးပြုခဲ့တယ်ဆိုတဲ့ဗဇက်ရာဇဝင်ရှိခဲ့ပါလေ။ကဲဒါလို့ဆိုရင်အုံးမေဟာလူတွေအတွက်ဘလောက်ထိအသုံးဝင်အကျိုးပြုတဲ့အပင်တစ်မျိုးဖြစ်တယ်ဆိုတာရေးစရာမရှိတော့ပါဘူး။ကျွန်တော်ရဲ့ channel ကိုကြည့်ရှုနေကြတဲ့ပရိသတ်ကြီးကျမ်းမာပျော်ရွှင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးရင်နောက်ထပ်ဘလို့အကြောင်းအရာတွေကိုတင်ဆက်ပေးဦးမလဲဆိုတာဆက်လက်စောင့်မျှော်ကြည့်ရှုကြပါအုံးလို့လည်းဖိတ်ခေါ်ပါရစေခင်ဗျာ။